မိခင်ဖြစ်သူရဲ့နောက်ဆုံးခရီးကိုခင်မင်ရတဲ့မိတ်ဆွေအနေငယ်နဲ့သာအေးအေးချမ်းချမ်းလိုက်ပါပို့ဆောင်ပေးနိုင်ခဲ့ပါပြီဆိုတဲ့တရုတ်ဆောင်ရီကြီးပွင့်ဖြူမင်္ဂလာပါပရိသတ်ကြီးရှင်အနုပညာလောကမှာနှစ်ပေါင်းများစွာရပ်တည်လာခဲ့တဲ့ဇက်ပုတ်ဆက်ရန်ဒေါခင်တန်းဝင်းကတော့ပြီးခဲ့တဲ့မေလ24ရက်နေ့ကသွေးတိုးယောဂနဲ့ရုတ်တရက်ကွယ်လွန်သွားခဲ့ရတာပဲဖြစ်ပါတယ်တရုတ်ဆောင်ဒေါခင်တန်းဝင်းဟာအသက်ကြီးတဲ့အချိန်မှာသားသမီးရကံကောင်းခဲ့တာကြောင့်သမီးနှစ်ယောက်ရဲ့လူလီသေးမရှိပံ့ပိုးမှုတွေကြောင့်ဘဝကိုပြည့်ပြည့်စုံစုံနဲ့နေထိုင်ခွင့်ရရှိခဲ့တာပဲဖြစ်ပါတယ်။တရုတ်ဆောင်ဒေါခင်တန်းဝင်းဟာသမီးတွေမြေးတွေနဲ့အတူပျော်ပျော်ရွှင်ရွှင်နေထိုင်တတ်တဲ့သူတစ်ယောက်ဖြစ်ပြီး social influencer တွေအဖြစ်ရပ်တည်နေတဲ့သမီးဖြစ်သူရဲ့ blog တွေမှာမကြာခဏပါဝင်လေးရှိသလိုမြေးဖြစ်သူရဲ့ချစ်စရာဗီဒီယိုလေးတွေမှာလည်းတရုတ်ဆောင်ပေးလေးရှိတာပဲဖြစ်ပါတယ်။ငကိုကလေးကတရုတ်ဆောင်တစ်ယောက်ဖြစ်တာကြောင့်အနုပညာကိုဝါသနာကြီးလွန်းသူဖြစ်ပြီးဒီအသက်ဒီအရွယ်အထိပရိသတ်တွေနဲ့အမြဲတမ်းအဆက်အသွယ်မပြတ်ရှိနေခဲ့တာလည်းဖြစ်ပါတယ်။ပြီးခဲ့တဲ့မေလ24ရက်နေ့မနက်10:00နာရီဝန်းကျင်မှာတော့ဇက်ပုတ်တရုတ်ဆောင်ဒေါခင်တန်းဝင်းဟာသူမရဲ့နေအိမ်တိုက်ခန်းမှာသွေးတိုးယောဂနဲ့ရုတ်တရက်ကွယ်လွန်သွားခဲ့ရတာပဲဖြစ်ပါတယ်။တရုတ်ဆောင်ဒေါခင်တန်းဝင်းရဲ့ကျွင်းကျန်ရစ်တဲ့ရုပ်အလောင်းကိုတော့ဒီကနေ့မေလ26ရက်နေ့ရေဝေးတုတ်တန်မှာမိတကြိုခဲ့တာဖြစ်ပြီးသားသမီးမြေးတွေနဲ့အတူချစ်ခင်ရတဲ့အနုပညာညီကိုမောင်နှမများနဲ့မိတ်ဆွေအပေါင်းအသင်းများကလိုက်ပါပို့ဆောင်ပေးခဲ့ကြတာလည်းဖြစ်ပါတယ်။မိခင်ဖြစ်သူရဲ့နာရေးကိုအေးအေးချမ်းချမ်းနဲ့လှုပ်ဆောင်ပေးခဲ့ပြီးဖြစ်ကြောင်းရီရီပွင့်ဖြူကအခုလိုပြပြလာခဲ့တာလည်းဖြစ်ပါတယ်။အမေရဲ့နောက်ဆုံးခရီးလေးအေးအေးချမ်းချမ်းနဲ့ပြီးဆုံးသွားခဲ့ပါပြီ။လိုက်လံပို့ဆောင်နှုတ်ဆက်ကြတဲ့ဆွေမျိုးမိတ်ဆွေများပန်းချင်းများပို့ဆောင်ပေးခဲ့ကြတဲ့ဆွေမျိုးမိတ်ဆွေများနဲ့အဝေးကနေနှုတ်အားဖြင့်ဆောင်မကြတဲ့မိတ်ဆွေများအဖက်ဖက်မှလှည့်ကြည့်စရာမလိုအောင်အမေနာရေးအတွက်စီစဉ်ပေးပြီးတော့ကူညီပေးကြတဲ့တငယ်ချင်းမိတ်ဆွေများအားလုံးရင်ထဲကနေလှိုက်လဲကျေးဇူးတင်ပါတယ်။မိသားစုဘက်မှအဲဝိမကြေခဲ့သည်များရှိခဲ့ရင်လည်းတောင်းပန်ပါတယ်ဟုဆိုကသူမရဲ့လူမှုကွန်ရက်စာမျက်နှာကနေပြောကြားထားတာလည်းဖြစ်ပါတယ်။တရုတ်ဆောင်ဒေါခင်တန်းဝင်းရဲ့နောက်ဆုံးခရီးကိုတော့ရီရီပွင့်ဖြူရဲ့ရောင်းမလဲတော်ဆက်သလိုနိုင်ငံကျော်တရုတ်ဆောင်လည်းဖြစ်တဲ့နန္နာလိုင်တို့ဇနီးမောင်နှံနှစ်ယောက်ကလည်းလိုက်ပါပို့ဆောင်ပေးခဲ့ကြတာဖြစ်ပါတယ်။